Hello ပြောလိုက် Hello မင်္ဂလာပါ မင်္ဂလာ ဒီနေ့ကဘာလုံးပါလဲ ဒီနေ့ကရေစားရဝါ ရေခဲချောင်းလုံးပါ Okay လိုရာရပါလဲဒါပါလဲ တင်းချင် ဒါပါလဲ နေချမ်းမတီ ဒါပါလဲ တွင်းနေနေတီ ဒါရော နွမ်းတော့ နိုင်နေအဲ့ဒါလေးနဲ့လုံးပါပါလို့ပြောလိုက် အဲ့ဒါလေးနေတော့မှာပါနော် နော်မဟုတ်လေအစုံးလေးကြည့်ပေးအောင်နော် ချမ်းချစ်ချစ်ပြီးအောင်နော် Okay အဲ့ဆိုဟုတ်တယ်တရားဒါပါလဲ တကြ Okay ဆိုတော့ဒီနုတို့ကနနက်သီးရေကြောင်းရင်လုံးမယ် Okay နနက်သီးကိုထည့်မယ်သူကနိုးနံလေးလည်းမွေးနေပြီးတော့လုံးဝစားလို့ရမ်းကောင်းတယ် ရှင်လက်ဆက်တာဒီကလာကျင်းလူလက်ဆေးသလား စေးပါတယ် ဒါတော့ကျင်းလူလက်ဆေးပါမယ်ရှင်လက် ဒီတစ်ခေါက်တော့လက်စေးထားပါတယ်စိတ်မပူကြပါနဲ့ Okay ဒီလောက်ဆိုရလား အဲ့လောက်မိသားအိတ်ကြက်နေ Okay ဆိုတော့ကဒင်ကျင်ထက်မယ်မတလက်လောက်ပဲထည့်မယ် Okay တရားထည့်မယ် မကလေးကဇက်ဆိုပြုတ်တာ တရားထည့်မယ်ချင်းလူစီလိုက်လောက်ကျအဲ့ချင်းတို့တော့လာလက်ငါလို့ထည့်မယ် Okay အဲ့ဒါအမကြရင်ဝါပွေးဟိုတခါတော့တတငငယ်တော့ဒီလိုလဲရလားဟာ အော်ကျိတ်ဆက်ကြောက် တိတ်ဆောက်ကြောက်လို့ကြောက်လို့ဟုတ်တော့ ကျောင်းနဲ့မေးလာပြီ မကြောက်လို့တဲ့ဟုတ်တော့ ဒီမှာလေဘာမှကြောက်ကြမလို့ဒီမှာဒါပဲ ကြည့်လိုက်ဟုတ်တော့ကြည့်လိုက် လာလာရကြောက်ကြမ ကောင်းတယ် ကွက်လာကွက်လာထက်ကြိတ်ဖို့လိုသေးလားထက်သားတော့ချင်းနေတယ်ထက်ကြိတ်ဖို့လိုသေးလားမလိုကောင်းတယ် တယောက်ကလူသေးတယောက်ကဒီမှာဒါလေးကတော့မိုးလေးပါ ယူရအောင် မဒါကတော့မိုးလေးပါ မိုးလေးမိုးကတော့ဟွာပေါ့နော်ဒါဈေးကြီးတယ်နော်ဒီမိုးကတော့အင်္ဂလန်နေမှာ အင်္ဂလန်မိုး ဂျယ်လီဘူးကိုရဲ့အခုပြောတာ ဒါတော့ကျိတ်မှာကြောက်လို့တဲ့နော် ကျိတ်သေးဦးနော်ကျိတ်ရင်တကားမပါဘူးနော်လို့ပြောတာ ဒါမပါဘူးနော် လာအဲ့ငကမာသီးတူတူထည့်မယ်လား ငကမာတိထက် မကြိတ်ဘူးမကြိတ်ဘူး မကျိတ်ဘူးမကျိတ်သေးဘူး လာဒါလေးထည့်လိုက်ဒါလေးထည့်လိုက် ဒါလည်းမဆေးဘူးတဲ့နဲ့မမထက်လည်းမဆေးရသေးဘူးနော်ဒါ This is how you make me feel. This is how you make me feel. Oh, good, oh, great sunshine. Oh, day, this is how you make me feel. And I feel good. โอเคကြိတ်တဲ့အတန်လေးကိုနားထောင်ကြပါဆဲလာခဲရအောင်လေโอเคရလာပြီ ရလက်တွေအေးနေပြီပြောလိုက်ဟာဝါရေခဲချောင်းလေးဖြစ်ပါတယ်ရေခဲချောင်းမိုးလေးကတော့အင်္ဂလန်မှာဒါဈေးကြီးပါတယ်အဂျယ်လီစားပြီးသားအခွန်လေးကိုမလွတ်ပြပဲနဲ့တိမ့်ထားတာဖြစ်ပါတယ်โอเคဒီနောက်ကပြန်လုံးလို့ရတယ်တိမ့်ထားမယ်ပြောရမြန်နေမြန်စားတဘာဝရေခဲချောင်းဖြစ်တဲ့အတွက်ပြောတာတော့မြန်ပါလေဟဲ့အနုနဲ့လေးကိုမွေးနေရပဲနော်နုနဲ့မွေးလေးနဲ့